ပြောကြတယ်20ရက်နေမင်းတို့ပြုံးလင်ဝတိုက်မယ်ပြောတယ်ပြုံးလင်မှာ20ရက်နေရှိတယ်20ရက်နေငါပြုံးလင်မှာရှိတယ်အဲ့ချိန်မှာငါရဲ့တစ်တော့ကနေငါတင်မယ်ပြီးရင်တယ်လီဂရမ်တင်မယ်20ရက်မှာမင်းတို့ဝင်မဝင်ငါစောင့်ကြည့်ကွာမင်းတို့ကွာနိုင်ငံကြီးဝန်ကြီးဌာနညွှန်ကြားလို့တင်လို့ရှိရင်လေဒီတိုင်းတူညွှန်ကြားချက်အတိုင်းတင်ပေးလိုက်ကြီးမတိလို့ရှိရင်ဘန်ကောက်မြန်မာတိုင်အောင်မှာအဲဘလက်လစ်စင်ဖြေလျှော့ဖို့လာရောက်ရှောက်ထားသူတွေရှိတယ်ဟုတ်လားဘဲတိလာဟာဟာပဲရမယ် Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေជួសလိုက်ပါတယ်ခင်ဗျာဒီနေ့19/2024မနက်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါရနော်ဒီနေ့ကတော့အားလုံးသိရတဲ့အတိုင်းပဲအာဇာနည်နေ့ဖြစ်ပါရနော်အဲ့တော့တမိုင်းမှာတကယ်ပဲပေါ့နော်ရန်ပဲဝမ်းနေစရာကောင်းတဲ့ဖြစ်ဖြစ်တွေဖြစ်ခဲ့တဲ့နေ့ဖြစ်ပါရဲ့เนาะကျွန်တော်တို့ရဲ့လီစာရဲ့တကယ်ခေါင်းဆောင်ကြီးတွေပေါ့เนาะဒီမှာအချမ်းဖတ်တက်ဖြတ်မှုကြောင့်ကြာဆုံးခဲ့ရတဲ့ဒီအာဇာနည်နေ့ဖြစ်ပါတယ်အဲ့တော့ဒီနေ့ဟာဆိုရင်ဖြစ်ဒီကျွန်တော်တနိုင်ငံလုံးတစ်မျိုးသားလုံးရဲ့ပေါ့เนาะတကယ်ပဲဝမ်းနေစရာကောင်းဆုံးနေ့ဆိုရင်လည်းမမှားပါဘူးเนาะဟုတ်ကဲ့ကျွန်တော်ဒီနေ့မှာကျွန်တော်သတင်းချို့တင်ဆက်ပေးခြင်းပါရဲ့เนาะအဲ့တော့ဘာဖြစ်မလဲဆိုတော့နောက်ဆုံးမှာတော့ဒီ CDM တွေကိုခါရနေရတဲ့စကားဆိုင်ရဲ့အကြောင်းတွေကိုပြောထားတဲ့ကိုစီရဲ့ဗီဒီယိုဖိုင်ရဲ့20ရက်နေ့ကျရင်ပြုံးလွင်မှာရှိမယ်လာခဲ့ပါဆိုပြီးတော့တော်လိုင်းအဖွဲ့ကိုစိန်ခေါ်ထားတဲ့ကျော်စိုးဦးရဲ့ဗီဒီယိုလေးရဲ့နောက်တစ်ခုကတော့ဒီသမရမြင့်ဆွေပေါ့နော်တော်လေးအခြေအနေစိုးနေတယ်ဆိုရင်သတင်းကိုကြီးညာထားတဲ့မြောက်ဝတီသတင်းလေးပေါ့နော်ကျွန်တော်ကြည့်ရမှာဖြစ်ပါရဲ့နော်ဒါအပြင်ကျွန်တော်တို့ဒီဘိုးကြီးညမျိုးစင်သတင်းတွေရဲ့တခြားသတင်းတွေကိုကျွန်တော်ကြည့်ရမှာဖြစ်ပါရဲ့နော်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးပေါ့နော်ကိုရီးယားမှာနေပြီးတော့ဒီစစ်ကောင်စီကိုတိုက်ဖြတ်ရေးပေါ့နော်စန့်ကျင်တဲ့လှုပ်ရှားမှုတွေလုပ်နေတဲ့ဒီလင်းထက်မြက်ရဲ့ဘူဆန်ကနေဆိုးကိုသွားလမ်းလျှောက်ပြီးတော့ဗောနော်ဆန္ဒပြရတယ်ဗောနော်ခီးစင်လေးကိုကျွန်တော်ကြည့်ရမှာဖြစ်ပါရဲ့เนาะအဲ့တော့စစ်ကောင်စီကိုဆန္ဒပြတဲ့ဟာကိုသူတို့ဘက်ကလည်းတတ်နိုင်တယ်လို့ဗောနော်ဒီကိုရီးယားမှာနေတဲ့ဒီလင်းထက်မြက်တို့ကဘူဆန်ကနေဆိုးကိုသွားပြီးလမ်းလျှောက်ပြီးမှဆန္ဒပြနေကြဗောနော်အဲ့တော့သူတို့ဘယ်လိုမျိုးလုပ်နေကြဆိုတော့တစ်ချက်လောက်သွားကြည့်လောက်เนาะယူကျူချန်နယ်မှာဗီဒီယိုမတက်တဲ့အကြောင်းရတော့ဘူဆန်ကနေဆိုးအထိဗောနော်အဲ့တော့ကျွန်တော်ရဲ့ Facebook မှာတော့တင်ထားပါတယ်။ရင်ဘက်ကဒီဘက်တနင်္လာနေ့တော်ဝင်လေးအစီအစဉ်မှာလည်းကျွန်တော်ပြောထားရပါတော့နော်။ဟန်ရှောက်ချီတဲ့ဆန္ဒပြနေတာဖြစ်လို့ကျွန်တော် Hashtag Reaction တော်ဝင်လေးအဲ့စားလို့ရိုက်ဖို့အချိန်မရဘူးဖြစ်နေပါတော့။အဲ့ကျွန်တော်တပိတ်စစ်ကျောင်းမှာစာသုံးချီတဲ့မှာ3ယောက်ရှိတယ်ပါ။3ယောက်တယ်နော်။အဲ့3ယောက်တာ။ဆောင်းတူချီတဲ့နေရဲ့ရဲဘော်တယောက်နဲ့ကျွန်တော်မိတ်ဆက်ပေးကြပါမယ်။ဒါတော့ရဲဘော်ပိုးလူလေးပါ။ပိုးလူလေးကတော်လန်ပြည်သူလေးကိုစကားလေးနဲ့တော့ပြောပြီးပါ။ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်တို့ပိုးလူလေးပါ။ကျွန်တော်တို့ခုဒီစန်းတူဆိုချီတက်နေပါဘောနော်ကျွန်တော်တို့၃ယောက်ကလည်းစပြီးတော့ဟိုအဓိကကျွန်တော်တို့ရဲ့ရည်ရည်ချက်တွေနဲ့ကျွန်တော်တို့ချီတက်နေတာဖြစ်တယ်။ကျွန်တော်တို့ရည်ရည်ချက်တွေကဘာလဲဆိုတော့ကျွန်တော်တို့ချီတက်ခြင်းအပြင်ကိုရီးယားဆိုရဟိုကျွန်တော်တို့တောင်းဆိုသွားမှရှိရဲ့ပြီးတော့ကိုရဆိုအတီတောင်းဆိုပါနော်ဒီလိုမှရှိရရဲဘော်တွေပေါ့နော်ကျွန်တော်တို့လည်းဒီတော်လန်အေးမှာတိုက်ပွဲဝင်ကြရဲဘော်တွေဟိုလေကျွန်တော်တို့ကရဲဘော်နဲ့အတူတူရှိနေပါတယ်အဆုံးအထိကျွန်တော်တို့ရှိတက်မှာပါအဆုံးရှိတက်မှာဆိုတော့ကျွန်တော်တို့ဒီဘူဆန်းကိုဆုံးသွားတာကိုပြောရမှာပေါ့နော်အဆုံးဒီဒီခေတ်ကိုလည်းကျွန်တော်တို့ဆုံးအောင်သွားမယ်နောက်ထပ်ပြီးတော့ကျွန်တော်တို့ဒီဓမ္မဖရယ်ဒီမိုကရေစီရရှိရေးအထိကျွန်တော်တို့အာဏာရှင်အမျိုးပြုတ်တက်စီကျွန်တော်တို့တွန်းလှန်သွားမှာဖြစ်ပါတယ်ရဲဘော်နဲ့အတူတူကျွန်တော်တို့ကအတူတူဆက်လက်ပြီးတိုက်ပွဲဝင်သွားမှာဖြစ်တယ်ဆိုတော့ပြောချင်ပါတယ်ကဲနော်တကယ်လေးစားစရာကောင်းပါနော်ကိုရီးယားနိုင်ငံမှာသာသာရနေလို့ရပါမယ်လေဒီနွေဦးဒေါ်လာကြီးအတွက်ပေါ့နော်တပိုင်တိုင်တို့လှုပ်ဆန္ဒပြပြီးမှလှုပ်ရှားနေကြဖြစ်ပါရဲ့နော်လေးစားစရာကောင်းပါရဲ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ကင်နီနယ်မှာရောက်ရှိနေတဲ့ဘိုးကြီးညမျိုးစင်ကဒီမှာဒီလူငယ်တွေပေါ်မှာပြောထားတဲ့စကားလေးတစ်ချက်လောက်ကြည့်လာနော်ကျွန်တော်ခုတောင်ပေါ်ကဒီစုတိုင်းသားကြီးရွာတရာကိုရောက်နေပါတယ်ဒီမှာရှိတဲ့စာတင်ကျောင်းလေးတစ်ခုမှာဆရာဆရာမတွေကကလေးတွေကိုပညာရေးသင်ပေးဒါအနုပညာနယ်လေသူတို့ရဲ့နှလုံးသားတွေကိုမြှူးထွေးစေဖို့အတွက်ပြုပြင်ပေးနေတဲ့အခြေအနေဖြစ်ပါတယ်။ဒီနေ့ဒီရက်ထဲမှာပဲဒီနားပတ်ဝန်းကျင်မှာပြည်ထောင်တဲ့တိုက်ပွဲတွေဖြစ်ပွားနေပါတယ်။အဲလိုဘသူကဘသူတိုက်လဲဆိုရင်သူတို့တိုင်းရင်းသားဒီမိုကရေစီလွတ်လပ်ခွင့်အတွက်ကြိုးပမ်းနေတဲ့တော်လိုင်းအားစုတွေကနော်အပြည်တော်စုတိုင်းရင်းသားတည်ရလုံးကိုဖိနှိပ်နိုင်ကျင့်ရက်ဆက်နေတဲ့ဖက်စစ်အကြမ်းဖက်စစ်တပ်ဖက်စစ်အကြမ်းဖက်အာဏာရှင်လက်ပါစီတွေကိုတိုက်ခိုက်နေတဲ့တိုက်ပွဲတွေဒီနားဝန်းကျင်မှာပဲဖြစ်နေပါတယ်။အကိုတွေဦးတွေမတွေအတော်တွေကအသက်စွန့်ပြီးလက်နက်ကင်ကနိုင်ငံအနာဂတ်ဒီသားသမီးလေးတွေအနာဂတ်ကိုစစ်မှန်တဲ့လွတ်လပ်ခွင့်ရဖို့အတွက်တိုက်ပွဲဝင်နေတဲ့အချိန်မှာဒီသားသမီးကလေးတွေဟာပညာကိုကောင်းစွာသင်ကြားရင်းနဲ့နောက်တစ်ချိန်အနာဂတ်ပြည်တော်စုကြီးကိုဆက်လက်ဦးဆောင်ပေးပြနိုင်ဖို့ဆရာဆရာမမြင့်မြတ်သောစေတနာရှင်တို့ရဲ့
ပြည်သူပြောဟောင်မှုနဲ့သူတို့တွေဟာခုဆိုရင်စစ်ပွဲကြားမှာပဲလူလွတ်ရှင်သန်ကြီးထွားလာတဲ့အုံနောက်ညံစွမ်းထက်မြက်တဲ့အနာဂတ်ခေါင်းဆောင်လောင်းလေးများဖြစ်ကြပါတယ်။အဲသူတို့တွေရဲ့ကျွန်တော်တို့တိုင်းပြည်ကြီးပေါ်မှာပြည်တော်စုကြီးပေါ်မှာမျှော်လင့်တဲ့အနာဂတ်စိတ်ကူးကိုတချင်းလေးတစ်ပုဒ်နဲ့ပြည်သူလူထုသိအောင်ဆွပြခြင်းနဲ့ကေတာလို့တင်ပြီးတော့အားလုံးမြေမြန်ဆန်ဆန်နဲ့တချင်းလေးတစ်ပုဒ်ဆွပြပေးနော်။စင်စန်ကနေမီလာငါတို့အားလုံးဆောက်ရှောက်ပေးတယ်မင်းကိုပြည်နဲ့သူတိုင်းဟေ့ပဲတော့ရှိရမှာနော်။အားကောင်းနေချင်းနော်။ဒီလိုတော့ဒီလိုအားလုံးကျေးဇူးတင်နေ။ဆရာပြနေရောဒီတော်စီတစ်ခုလုံးရောအများဆုံးအေးချမ်းစာရပါစီနော်။ဒီချမ်းအောင်တော့ဒီလိုလည်းဝိုင်းဝန်းအတူစူးစမ်းကြမယ်နော်။ဟုတ်ကဲ့မှာနော်။သူရဲ့မိဘတွေဦးလေးတွေအတော်တွေဆက်တိုက်သွားတယ်ဗျနော်။အဲတော်လိုင်းဖွဲ့ရဲမှာဗျနော်။အဲတော့မှာကြံခဲ့တဲ့ကလေးတွေအားဒီမှာစစ်စစ်လုံးလုံးနေပါနော်။ဒီလိုမျိုးစာတွေတင်နေတွေ့ရတကယ်ပဲဝမ်းသာစရာလည်းကောင်းပါတယ်နော်။စိတ်မကောင်းစရာလည်းကောင်းပါရဲ့နော်ဒီလိုမျိုးအခြေအနေကြီးဖြစ်သွားတာတော့သူတို့တချင်းထဲမှာဆိုတကယ်ခံစားရနော်ဒီမှာသူတို့အတွက်လှုပ်ပေးနေတဲ့ဟာတွေအားလုံးအတွက်ကျေးဇူးတင်နေမှာပါတဲ့ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီသမရဦးမြင့်စွေရဲ့အခြေအနေတော်တော်ဆိုးနေတဲ့အကြောင်းပြောထားတယ်ဒီသတင်းကြေညာထားတာတွေတွားကြည့်လောက်နော်ယာယီသမရဦးမြင့်စွေသည်2023ခုနှစ်နှစ်ဆန်းပိုင်းမှာဆက်၍လှုပ်ရှားရာတွင်တုံနေခြင်းနဲ့အစားအသောက်နည်းခြင်းတို့ကိုစတင်ခံစားခဲ့ရသည့်အတွက်အထူးကူပါရဂိုကြီးများပါဝင်သောစေကူတာမှုအဖွဲ့ဖြင့်ပုံမှန်စေကူတာမှုခံယူခဲ့ပါသည်။ဂျမားရေးစစ်ဆေးစမ်းသပ်ချက်များရာအာယုံကျောများနှီးကွေးတုံဆိုင်သည့်ယောဂံ၎င်းနှင့်ဆက်ဆက်ဖြစ်ပေါ်သောအာယုံကျောအားနည်းယောဂါတို့အားခံစားနေရသည်ကိုတွေ့ရှိရသည့်အတွက်2024ခုနှစ်ဧပြီလ15ရက်မှ2024ခုနှစ်ဧပြီလ19ရက်ထိစင်ကာပူနိုင်ငံ Mount Elizabeth Medical Center မှအောင်နောင်နေအာယုံကျော်ပိုင်းဆိုင်ရာစစ်ဆေးကုသမှုများခံယူခဲ့ပြီး2024ခုနှစ်မေလ28ရက်နေ့မှာ2020တွင်ယာယီသမ္မတဦးမြင့်စွေ၏ဝဲရမျက်စိများတွင်ဖြစ်ပွားလျက်ရှိသောအတွင်းတိမ်များကိုခွဲစိတ်ကုသခဲ့ရန်အမြင့်အာယုံပြန်လည်ကောင်းမွန်လာခဲ့သော်လည်းအာယုံကျော်အားနည်းယောဂါကိုဆက်လက်ခံစားနေရသဖြင့်2024ခုနှစ်ဇွန်လ18ရက်နေ့မှာ2024ခုနှစ်ဇူလိုင်လ30ရက်နေ့ထိဈေးခွင့်ယူ၍နေအိမ်တွင်အထူးဈေးကူတောင်းမှုအဖွဲ့၏အနီးကပ်ကျောင်းမ၏ဆောက်ရှောက်မှုခံယူလျက်ရှိပါသည်။အေးဒါကတော့နော်တပ္ပရာဦးမြင့်စွေရဲ့သတင်းလေးပဲဖြစ်ပါတယ်နော်။အဲတော့တချို့တွေလည်းပြောရကြပါနော်။ကိုမာဝင်နေပြီပေါ့နော်။နှလုံးမဲခုံတော့တာပေါ့နော်။ကျန်တာဘာမှမလုပ်နိုင်တော့လို့ပြောတယ်ပေါ့နော်။အဲတော့တိတ်တော့မကြတော့ထင်ပါတယ်နော်။ဘီသူချိန်စားတွေက။ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်။ဒီ20ရက်နေ့ကျရင်တဲ့ပြုံးလင်မှာရှိမယ်တဲ့။အဲတော့တော်လိုင်းအဖွဲ့တွေလာခဲ့ပါဆိုတော့စိန်ခေါ်ထားတဲ့ကျော်ဆိုးရဲ့ပြီတော့ကျွန်တော်သွားကြည့်လိုက်အောင်နော်။တိုက်ပွဲကရေရှည်တိုက်ရတာဟုတ်တယ်တိုက်ပွဲကပြီးပြီရှမ်းမြောက်ကျွန်တော်တိုက်ပွဲတဲ့အခုမှစတာအခုမှစတာရှမ်းမြောက်တိုက်ပွဲကအခုမှစတာအခုမှစလားအခုမှချနေတာဩပြီးခဲ့တဲ့ကာလကမစသေးဘူးဩပြီးခဲ့တဲ့ကာလမစသေးဘူးပါတဲ့ဟာတွေကမပါသေးဘူးဒေါ်တာတွေကမပါသေးဘူးရှမ်းမြောက်အကုန်လုံးအေးပါတဲ့ဟာတကယ်မဟုတ်သေးဘူးအဲ့တိုက်ပွဲလို့မခေါ်သေးဘူးဩတိုက်ပွဲမဟုတ်ဘူးတိုက်ပွဲလို့မခေါ်လက်ရှိမှာချစနေတာအခုစနေတယ်ရှမ်းမြောက်တိုက်ပွဲအချိန်ကအခုမှစတာအဲ့တော့နောက်ချုံမှာဆိုလည်းပဲတက်မလို့အချမ်းပတ်တမိုင်းများစွာတုတ်တင်နိုင်ခဲ့တယ်။လက်ရှိတိုက်ပွဲတွေပြင်ထန်ဆန်ဖြစ်တယ်။အဲ့တော့ဒီဘောမှာတော့ငြိမ့်နေတယ်။ဒီဘောကငြိမ့်နေတယ်။နောက်တဲ့တနေရာတော့ကျွန်တော်တို့မိုးမိတ်မိုးမိတ်မှာတော့တိုက်ပွဲတွေအလွန်အလွန်ပြင်ထန်နေတယ်။မိုးမိတ်ကတော့ကျွန်တော်တို့အာယုံဆိုင်ဖို့လိုတယ်။မိုးမိတ်မှာတိုက်ပွဲတွေအလွန်အလွန်ပြင်ထန်တယ်။တို့ကျွန်တော်တို့အာယုံဆိုင်ဖို့လိုတယ်။မိုးမိတ်မှာတိုက်ပွဲတွေအလွန်အလွန်ပြင်ထန်နေတယ်။အလွန်အလွန်ပြင်ထန်နေတယ်။အဲ့တော့ရှမ်းမြောက်အခြေအနေကိုပြန်ချောမှမယ်ဆိုရင်ရှမ်းမြောက်ဒေသအခြေအနေတခုမှာတက်မလို့ကအချမ်းပတ်သမားတွေကိုများစွာတုတ်တင်နိုင်တယ်။အဲ့လက်ရှိသူတို့ကဘာတွေထပ်လွှင့်လာဆိုပြင်းဦးတယ်။ပြင်းဦးလေမာတဲ့။20ရက်နေ့ကိုကျမတို့ပြင်းလို့မျိုးကျွန်တော်ဝင်တိုက်မယ်။အဲ့သူတို့ငါတို့ဝင်တိုက်မယ်ပေါ့လေ။အဲ့ဒီကောင်းနေဆက်သွေးကြွားတယ်ပေါ့လေ။ဆက်သွေးဒီခုနကသူလုတ်ခနဲ့ပြောတယ်ကျမတို့လည်းပါကျမတို့လည်းမသိဘူး။ Facebook တို့သူ TikTok တို့အခြားသော platform ဆိုတင်ထားတယ်။ပြင်းလို့မျိုးမှာရှိတဲ့ပြည်သူတွေပြေးကြပါတယ်။ရှောင်ထားကြပါတယ်။သူတို့ရဲ့ပြည်သူကောင်းကိုတက်ပြုံးလို့မျိုးတို့20နှစ်ရောက်မယ်ကျွန်တော်20နှစ်ကျွန်တော်ပြုံးလို့မှာရှိပဲ
20 ရက်နေ့ကိုကျွန်တော်ပြုံးလေးမှာရှိတယ်เนาะပြုံးလေးမှာကျွန်တော်20ရက်နေ့ဆောက်20ရက်နေ့မှာကျွန်တော်ပြုံးလေးမှာရှိတယ်ကဲเนาะကျော်စုပ်ဖီကိုတော့အားလုံးလည်းသိမှာပါเนาะအားလုံးလည်းကြည့်မှာပါ online ဘက်တော့လည်းကြည့်မှာပါเนาะ20ရက်နေ့တကယ်လို့ပြုံးလေးရောက်တယ်ဆိုရင်ဒီခွားမသေးကိုတစ်ချက်လောက်တီးခဲ့ရပါလို့ဒီကနေပြောပြချင်ပါတယ်เนาะဟုတ်မဟုတ်စကားတီးပြီအဲ့စစ်သေးကြတယ်ပြောချင်တယ်မင်းတို့ကျွေးကျွေးမင်းတို့လှုပ်ဆောင်နေတာကကျွေးကျွေးနေတာ20ရက်နေ့မင်းတို့ပြုံးလေးဝတိုက်မယ်ပြောတယ်ပြုံးလေးမှာ20ရက်နေ့ရှိတယ်20ရက်နေ့ငါပြုံးလို့မှရှိမယ်အဲ့ချိန်မှာငါရဲ့တစ်တော့ကနေငါတင်မယ်ပြီးရင်တယ်လီဂရမ်တင်မယ်20ရက်မှာမင်းတို့ဝင်မဝင်ငါစောင့်ကြည့်မယ်ဒီပေါ့စောင့်ကြည့်လိုက်ပေါ့နော်တကယ်တော့20မဝင်ဘူးဆိုလည်းတခြားတိရက်တော့ဝင်လိမ့်မယ်ကွာဟုတ်ပြီကြော်စုပ်ပြီးတော့ဒီလောက်ပါမယ်နော်ကျွန်တော်နောက်ထပ်ပေါ့နော်ဒီ CDM တွေကိုခါရနေရတဲ့စစ်ကောင်စီရဲ့အခြေအနေလေးတွေကိုပြောထားတယ်ကိုစီးရဲ့ဗီဒီယိုတခြားတော့ကြည့်လောက်နော်တတိယနှစ်ခုတပြိုင်တည်းတွေ့ရတယ်เนาะကျွန်တော်ပြမယ်ဘာတွေလဲဆိုတာကတခုကတော့ကျွန်တော်တို့ထိုင်းနိုင်ငံတန်ယုံဘန်ကောက်တန်ယုံကနေတင်ထားတဲ့တတိယအဲ့ဒါဘာလဲဆိုတော့ကျွန်တော်ပြမယ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီတတိယထုတ်ပြန်ရေးအဖွဲ့မှာ73/8/2024ရက်စွဲဖြင့်ပြည်တော်စုအဆင့်အဖွဲ့အစည်းများပြည်တော်စုဝန်ကြီးများမှနိုင်ငံဝန်ထမ်းတချို့ဒီအကြောင်းမျိုးမျိုးကြောင့်ခွင့်ပြုချက်မရှိဘဲလုပ်ငန်းဝင်ကိုစွန့်ခွာသွားကြသည့်အတွက်တဆိုင်ရာဌာနများ၏အမည်မဲစရင် blacklist တွင်ပါဝင်လျက်ရှိနေခြင်းကြောင့်နိုင်ငံတော်အတွက်လူသားအရင်းမြစ်ဆုံးဖြတ်မှုများချစ်ပေါ်စေသည့်အပြင်ကာကွယ်ရှင်များ၏လူနေမှုဘဝများလည်းနစ်နာလျက်ရှိရာရင်းဝန်တန်းများလုပ်ငန်းဝင်စွန့်ခွာရသည့်အကြောင်းရင်းပေါ်မူတည်၍အမည်မဲစရင် blacklist မှပယ်ဖြတ်ဖြေလျှော့ပေးပြီးဥပဒေဘောင်တွင်နေထိုင်တွာလာနိုင်ရန်ဆောင်ရွက်ပေးမည်ဖြစ်ပါသဖြင့်15/8/2024ရက်နေ့မှစ၍အဆိုပါဝန်ထမ်းများသည့်မိမိတို့ရောက်ရှိသည့်နေရာတွင်ရှိသောရခိုင်တောင်တာဝန်ထမ်းဆောင်ခဲ့သည့်ဌာနဤယုံများတို့၎င်းဤဆက်ရမြို့နယ်ခွဲမြို့နယ်ခရိုင်တိုင်းဒေသကြီးနှင့်ပြည်နယ်အုပ်ချုပ်ရေးအဖွဲ့အစည်းများတို့၎င်းမြန်မာနိုင်ငံတန်ယုံစစ်တန်ယုံကောင်စစ်ဝန်ယုံများတို့၎င်းပြန်လည်သတင်းပို့နိုင်ပါကြောင်းကြေညာခဲ့ပါသည်ကောင်းလိုက်ကြနော်ဆက်နားထောင်အောင်နော်ယခုကထိုင်းနိုင်ငံတို့ရောက်ရှိသောဝန်ထမ်းများနေဖြင့်မီမဲစင်း blacklist မှာပယ်ဖြတ်ဖြေလျှော့ပေးပါရန်မြန်မာတန်ရုပ်ဘန်ကောက်မြို့တို့ရှောက်ထားလျက်ရှိကြပါသည်အမလေးဟဆောက်ကျိုးနေဘလို့မျိုးမြောက်မှာတည်းသွားရှောက်နေလို့မတည်ဘူးတော့ဒါသူတို့ပြောတာသူတို့ပြောတာเนาะမြန်မာတန်ရုပ်ဘန်ကောက်မြို့အနေဖြင့် blacklist စင်းမှာပယ်ဖြတ်ဖြေလျှော့ပေးပါရန်ရှောက်ထားသူများကိုဆက်လက်ဆောင်ရွက်ပေးလျက်ရှိပါကြောင်းနှင့်ရှောက်ထားလူသူများအနေဖြင့်မိမိတို့ဝန်ကြီးဌာနတို့လိမ့်မှုပြီးမှတဆင့်တန်အမတ်ကြီးမြန်မာတန်ရုပ်ဘန်ကောက်မြို့ဟုဖော်ပြကလုပ်ငန်းကွင်စွန့်ခွာရသည့်အကြောင်းရင်းကိုဖော်ပြထားသောကိုရင်းစာ၆လအတွင်းရိုက်ထားသောလိုင်စင်ဓာတ်ပုံဓာတ်ပုံဖြင့်ထိုင်းနိုင်ငံအတွင်းနေရာလိပ်စာအပြည့်အစုံစက်တရမီဖုန်းနံပါတ် passport မိတူနိုင်ငံသားစီစီကပ်ပြားမိတူအခြားထက်တွင်လိုသောစာရွက်စာတမ်းများနှင့်အတူမြန်မာတန်ရုပ်ဘန်ကောက်မြို့ထံသို့လူကိုယ်တိုင်ရောက်ရှိ၍တော်လကောက်စာတိုင်းမှတဆင့်ပေးပို့၍တော်လကောက်လျှောက်ထားနိုင်ပါကြောင်းအတိပေးအကြောင်းကြားအပ်သည်မဲအောက်ကရေးထားရတယ်ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားများစိတ်ချမ်းသာခြင်းကိုချမ်းမာခြင်းရှိကြပါစေတာထုပါဗျာတာထုတာထုခဏလေးနောက်တည်တဲ့ပုံနောက်ဆက်ဖက်ပြန်နော်ရခိုင်ပြည်နယ်တန်တွဲလင်စိတ်ကိုစွန့်ခွာမှုဖြင့်တန်တွဲနယ်မြေခံစစ်တပ်၏ထိပ်ပိုင်းအရာရှိကြီးတချို့လေစိတ်လုံးကြုံရေးနှင့်ရဲလေစိတ်လုံးကြုံရေးရဲနှင့်ရဲမင်များကိုစစ်တပ်ကဖမ်းဆီးထောင်ချထားကြောင်းနေပြည်တော်စစ်ဘက်တည်ရင်းမြစ်ကနေတိလာရဲဆိုတဲ့တည်လေးပဲဖြစ်ပါတယ်ဇွန်လ9ရက်နေ့တွင်အေကတန်ရွယ်လေစိတ်ကိုတိမ့်ပိုက်ပြီးလေစိတ်ကိုလဲရခိုင်တပ်တော်ကထိန်းချုပ်လိုက်ကြောင်းတရားဝင်ကြီးညာခဲ့ကြောင်းထို့တို့ကြီးညာပြီးနောက်တန်ရွယ်လေစိတ်မှပြန်လည်ဆုတ်ခွာလာတော့စစ်ကောင်စီတပ်မှထိပ်ပိုင်းတာဝန်ရှိသူချုပ်လေစိတ်ဝန်ထမ်းလုံခြုံရေးရဲနှင့်ရဲမင်များကိုစစ်တပ်ကပြန်လည်ဖမ်းဆီးထောင်ချထားခြင်းဖြစ်ကြောင်းသိရှိရသည်ငပလီမစင်လေစိတ်ဝန်ထမ်းရဲတွေနှင့်ရဲမင်တွေကိုစခန်းဆုတ်ခွာမှုနဲ့ဆုတ်ခွာလာသူတွေကိုအကုန်ဖမ်းထားတယ်ဟုတ်တယ်ဗျာတန်တွဲနေနေခန္ဓာအရာရှိကြီးတချို့ကိုလည်းလေစိတ်စွန့်ခွာမှုနဲ့အဖမ်းခံရတယ်ဟုနေပြည်တော်စစ်ဘက်တရင်းကပြောဆိုလိုက်တယ်လက်ရှိတွင်စစ်ကောင်စီကငပလီဟိုတယ်စုံနှင့်တန်တွဲလေစိတ်တန်တွဲမြို့ကိုပြန်လည်တိမ့်ပိုက်နိုင်ရေးမဖြစ်မနေလှုပ်ဆောင်ရန်တပ်များကိုစစ်ကောင်ဆောင်မင်းအောင်လှိုင်ကအမိတ်ပေးညွှန်ကြားထားကြောင်းထို့ကြောင့်လေချောင်းရေချောင်းကြီးတဲ့တို့ကပူးပေါင်းပြီးတန်တွဲမြို့နယ်ကိုပြန်လည်တည်ယူရေးတိုက်ခိုက်မှုများလှုပ်ဆောင်နေကြောင်းသိရတယ်နော်ဒီဓာတ်ပုံလေးကတော့အေးတပ်ဖွဲ့ဝင်သားတိမ့်ပိုက်ထားပြီးတော့မင်္ဂလာကျက်တည်းရှိနေတဲ့ဓာတ်ပုံလေးပဲဖြစ်ပါတယ်เนาะကဲအခုတည်းနှစ်ခုကိုဒီလောက်ဆိုရင်အားလုံးသိကြမယ်လို့ထင်ပါတယ်เนาะ
မတိကြတဲ့လူထပ်ပြီးရှင်းပြမယ်ပထမတည်င်းရတော့နော်သူတို့စစ်တပ်အာဏာသိမ်းတာကိုလက်မခံလို့နော်ဒီလိုမျိုးအာဏာယူအောက်တန်းစားစစ်ဘလူးကောင်တွေအောက်မှာတောင်းဝင်မထမ်းဆောင်ဘူးဆိုပြီးတော့စီရီယန်လှုပ်ွားတဲ့ဝင်တန်းတွေကိုဒီကောင်တွေကဘလက်လစ်ဆိုပြီးတော့ကြီးညာထားတယ်အခုသူတို့အခြေအနေမကောင်းတော့ဂျီအောင်ရမယ့်ကောင်တွေကအပြင်ကထိုင်ကြည့်ရမယ့်လူတွေကိုမင်းတို့ပြန်လာပါတဲ့မင်းတို့ငါတို့ဘလက်လစ်စရင်တွေကနေပယ်ဖက်ပေးမယ်တဲ့နည်းနည်းနော်နော်စောက်ကြိုးနဲ့စေတနာကြီးမဟုတ်ဘူးနော်စောက်ချက်တွေလည်းမရှိကြဘူးဟမ်ဒါအကြီးညာရဲနေတယ်ဗာဘန်ကောက်တန်ယုံမှာမင်းတို့ဘလက်လစ်စရင်ပြေလျှော့ပါလို့လာပြီးရှောက်တဲ့လူရှိတယ်ဟုတ်လားမင်းတို့တင်ထားတဲ့ပို့အောက်မှာပဲမှန်ထားတဲ့လူတွေလာကြည့်အောင်နော်ဘန်ကောက်တန်ယုံကတင်ထားတဲ့ပို့အောက်မှာလာပြီးကွန်မန့်မှန်ထားတဲ့တူနဲ့မင်းတို့ကိုဟဟပေးတဲ့လူဥယျပဲပြန်ကြည့်အောင်မင်းတို့တွေစောက်ချက်မရှိတာလားမွေးတဲ့ရဟမ်ငါတို့လှုပ်ချင်တာလှုပ်မယ်ဆိုတော့ခစ်ကုံသွားပြီးမရတော့ဘူးဟုတ်တယ်ဟုတ်တယ်ဒီလူကိုဘယ်လိုမှမနိုင်တော့ဘူးနော်မတီးလို့ရှိရင်စေတနာပဲထားလို့ပြန်ပြီးတော့ဗလက်လစ်စီးရင်ရပဲပေးတယ်လို့လို့စောက်ချင်းစောက်ကြင်မြောက်လင်းဆက်နဲ့ကြွေးရမယ်မင်းတို့ကောင်းတယ်ဟမ်နောက်တစ်ခုကဘာလဲတန်တွဲလေစိတ်ကိုစွန့်ခွာသွားလို့နော်အဲ့ဒီလေစိတ်ဝင်ထမ်းလုံကြုံကြီးရဲတွေရဲမေတွေပြီးလို့ရှိရင်အဲ့ဒီစစ်ဘက်ဆိုင်ရာခေါင်းဆောင်တွေအကုန်လုံးဖမ်းထောင်ချလိုက်တာဟုတ်တယ်အဲ့တော့အဲ့ဒီစွန့်ခွာသွားတဲ့ဝင်တန်းနေနေရာမှာကိုချင်းစာကြည့်ရင်ဘာကာဝယ်မှုမှလည်းမရှိဘူးတီတူနဲ့လည်းရန်သွားဖြစ်နေတယ်နော်အဲ့ဒီပြည်သူနဲ့ရန်ဖြစ်နေတဲ့ဟာကိုဒစာခံလုပ်ပြီးအသက်ပေးပြီးတိုက်ခိုင်းတယ်တေဝါလို့ရှိရင်လည်းအလောင်းတော်မှခွေးတော်ခွေးတကောင်လောက်တန်ဖိုးချီအောင်တကြိုးပေးတာမဟုတ်ဘူးနော်မတာတော်မှချင်းချင်းချုံချုံလုပ်ပြီးတော့ကျင်းပခိုင်းတယ်ဟုတ်တယ်အခုမင်းတို့စစ်တိုင်နဲ့ဟဲ့တော်လိုင်းမှာတေဝါနဲ့စစ်တပ်တပ်ဖွဲ့ဝင်တွေမင်းအောင်လိုက်ဘာဒီများမင်းတို့မိသားစုကထောက်ပံ့ကူညီပေးတာအဲ့ဒါမှမဟုတ်မတိုက်နိုင်တော့ထွက်ပြေးတော့ဖမ်းဆောင်ချတယ်ဆိုတော့မင်းတို့တော့နွားကြတဲ့ဟာမရှိတော့ဘူးအဲ့လိုမျိုးလုံနေတဲ့ကောင်တွေကိုအခုတန်ယုံကဝန်ထမ်းတွေလို့ကြည့်မင်းတို့တွေလိုက်လုပေးနေတာမင်းတို့မရှက်ဘူးတော့ကွာတကယ်ပြောတာငါ့ကိုဖမ်းပြီးတတ်လို့ရရင်တတ်လိုက်ကြနော်စဉ်းစားကြည့်စဉ်းစားကြည့်မင်းတို့တွေအဲ့လောက်အတောင်ဝင်ကြေကြီးနေတာအခုတန်တွဲလေစိတ်ကတော့ဝင်နှန်းနေကြည့်လက်ရှိမင်းအောင်နိုင်ချုပ်ထုပ်တက်လှုပ်ထားတဲ့စစ်ကောင်းဆောင်တွေဘိုးဘူးတွေဘိုးချုပ်တွေရသပါတယ်နော်အပြစ်လှုပ်ပါလို့တော့မပြောနဲ့နော်အပြစ်စီတိုင်းဖမ်းမယ်ဆိုရင်မင်းတို့ဝင်နှန်းနေတယောက်မှမကြံဘူးမင်းတို့ကိုလည်းမင်းတို့တီးတယ်အဲ့တော့ဒါတော့မတရားလှုပ်နေတဲ့ဟာကြီးကိုဘာဖြစ်လို့မင်းတို့ဒီထောက်တိုင်တစ်ဖြစ်လှုပ်ပေးနေရတာလဲစဉ်းစားလို့မရဘူးလူပိတပါမင်းတို့တက်တဲ့เดี๋ยวนี่บ้องบลาวมาไม่ใช่ลูกบัวเปลี่ยนยาวุสรไม่เหลวุมีนุไอ้ดิดาวตันหลบพี่တော့มีนุยาชิแม้อขွင့်เยอ่ะมีนุตะบัวน้องสาด้วยลูกตันโบเนี่ยแลไหนล่ะเนาะอกุจิงับลีตันด้วยลิไสไอ้ดิตันด้วยมาရှိတယ်ไอ้ดิหลုံญอยตะพ่อဝင်เนี่ยเอโกอเทขันพี่ไต่โลเตวาจิตรุด้วยบาอามากันจะရှိบาไม่ရှိหูရှိหูဟုတ်တယ်อ๋อได้แม้ไม่နိုင်တော့สုတ်ပြီးလိုက်ကတယ်လीသူတို့မှမနိုင်တဲ့ဟာကြီးဟူမင်းအောင်လိုက်လာတိုက်မလားမင်းအောင်လိုက်အောင်မေးကြည့်အခုအဲ့ဒီဝင်တန်းနေဖမ်းပြီးထောင်ချတဲ့ကောင်တွေကိုမေးကြည့်မင်းတို့လာတိုက်မလားအေအေကိုလို့မနိုင်တော့ဆုတ်ပြီးတော့ဖမ်းထောင်ချတယ်အဲ့တော့ဒီလိုမျိုးလုပ်နေတဲ့အာနာယူကိုမင်းတို့တွေဘာအကြောင်းနဲ့ဆက်ပြီးတော့ထောက်ခံနေကြတာလဲကိုယ့်ကိုယ်လူလို့တတ်မှတ်ပြီးတော့လူတယောက်ရဲ့တန်ဖိုးရှိနေတယ်ဆိုရင်လူပိတောင်းအမှန်တရားဘက်ကယက်တီလိုက်ကြပါเนาะဒါအကောင်းဆုံးမှဟုတ်တယ်မလှုပ်လိုက်သေးတယ်ဘန်ကောက်တန်ယုံကမဟုတ်ဟိုကွာမင်းတို့ကွာနိုင်ငံချင်းဝန်ကြီးဌာနညွှန်ကြားလို့တင်လို့ရှိရင်လေဒီတိုင်းတူညွှန်ကြားချက်အတိုင်းတင်ပေးလိုက်ကြီးမတိလို့ရှိရင်ဘန်ကောက်မြန်မာတန်ယုံမှာအဲဘလက်လစ်စင်ဖြေလျှော့ဖို့လာရောက်ရှောက်ထားသူတွေရှိတယ်ဟုတ်လားဘဲတိလာဟာဟာပဲရမယ်เนาะမင်းတို့တင်တဲ့ပို့အောင်မှာမင်းတို့ဝင်ကြည့်လိုက်ရောမင်းတို့ပို့မှာမင်းတို့ဟာဟာဘလောက်ပေးထားကြည့်လိုက်ရောအချက်တရားရှိကြပါဘာဖြစ်လို့လဲငကိုခင်းနဲ့မတူတော့ဘူးเนาะအမှန်တရားဘက်ကယက်တည်ကြပါဘယ်ဘက်ကမှန်တယ်ဘယ်ဘက်ကမှားတယ်ဆိုတာလူမှိုင်းအကုန်လုံးတိနေပြီဒါပဲဟုတ်တယ်ဟုတ်တယ်မလားเนาะအဲ့တော့တတိုင်းပြည်လုံးမှာဒုက္ခပေးနေတဲ့ကောင်မျိုးဘာဖြစ်လို့ဆက်ပြီးတော့ကာကွယ်ပေးဖို့လဲဟုတ်တယ်မလားလူပီတတ်လိုက်ကြမယ်ဆိုရင်ဒီတိုင်းပြည်ကခဏလေးလမ်းကြောင်းမှန်ပေါ်ရောက်သွားမယ်ဒီဒုက္ခတွေကနေခဏလေးကင်းလို့ရမယ်ငြိမ်းချမ်းတာယာတဲ့ဘုရားမင်းတို့လည်းမင်းတို့တာဝန်မင်းတို့စက်တာဝန်ထမ်းဆောင်သွားရမယ်
လူတို့လူတို့အောက်ချုပ်တဲ့စနစ်နဲ့အခုမင်းတို့ဘယ်လောက်ပဲအခွင့်အရေးတွေရထားကြမင်းတို့ထက်အာယာတို့ကြီးတဲ့ကောင်ကမင်းတို့မဟုတ်တာလို့မင်းတို့ခံတာပဲအဲ့ဒီစနစ်ကြီးကိုဘာဖြစ်လို့ကြိုက်ကြလဲလို့ဟုတ်တယ်မလားအခုကြည့်အဲ့တဲ့ဒင်းနှစ်ပုတ်ကိုပဲကြည့်နော်တိလာအဲ့တဲ့ဒင်းနှစ်ပုတ်ကိုပဲကြည့်ရှက်တက်လို့ရှိရင်လဲသေးလို့ရတယ်တိလာရှက်ကဲဒါတော့ကိုစည်းရပြီလို့ဖြစ်ပါတယ်နော်အဲ့တော့သူပြောရလဲအမှန်တယ်ပါပဲနော်အဲ့တော့ CDM တွေကိုခုမှခါရခါခါရတောင်းပြောပြီးမှခေါ်နေတဲ့အကြောင်းရင်းရပါတော့အားလုံးသိပြီးသားပဲเนาะသူတို့ဒီမှာလူမရှိတော့ဘူးပြန်လာရင်စစ်တဲ့ထဲမှာဒါပဲရှိတယ်ပေါ့เนาะဘာလို့ဆိုတော့တော်လိုင်းရ၄နှစ်ပြည့်တော့မယ်လေเนาะအဲ့တော့ဒီ၄နှစ်ထဲမှာသူခေါ်ခြင်းအစကတည်းခေါ်လို့ရတာပဲဘာဖြစ်လို့ခုမှခေါ်ရလဲဟုတ်မလားအားကြောင့်သူတို့ရဲ့ဒီ blacklist တွေဒီလိုဒါစကားချုံအောင်ပြောတာပေါ့เนาะအဲ့တော့သူတို့ဘက်မှာဒီစစ်တိုက်ဖို့အတွက်လူခေါ်နေတာဖြစ်ပါတယ်เนาะโอเควิดีโอเลียร์ได้แล้วป่ะเนาะตะเด็งก็อัศจรรย์ขึ้นไปแล้วทูเบ้เจซุติมาครับเนี่ยนี่เลยจะมารอบหน้าตะเด็งโนเนี่ยจะไปตุยจ้ะมาเนาะ